မြစ်ဆုံမြင့်ညာမြင့်ဝမ်းရီအားလျက်စစ်စီမံကိန်းတွေကိုလေးလာဆန်းစစ်သုံးသပ်ရေးအတွက်နောက်ဆုံးအစီရင်ခံစာကိုမတင်ရသေးဘူးလို့ကော်မရှင်အဖွဲ့ဝင်ဖြစ်တဲ့ကချင်ပြည်နယ်ဝန်ကြီးချုပ်ကပြောကြားခဲ့ပါတယ်။လေးလာ20ရက်နေမှာပြုလုပ်ခဲ့တဲ့ကချင်ပြည်နယ်အစိုးရအဖွဲ့ရုံးစာမတူဝါစင်ဝါတော်ခမ်းမမှာမီဒီယာတွေကိုဝန်ကြီးချုပ်ကပြန်လည်ဖြေကြားမှုမှာပြောကြားခဲ့တာပါ။ဝန်ကြီးချုပ်က ARD မြစ်ဆုံမြညာလိလာဆန်းစစ်သုံးသပ်ရေးကော်မရှင်အဖွဲ့ဝင်မှလူပေါင်း20ပါဝင်ပြီးနောက်ဆုံးစီရင်ခံစာကိုမတင်ရသေးဘူးလို့ပြောကြားခဲ့တယ်လို့ကချင်ပြည်နယ်အစိုးရအဖွဲ့ရဲ့သဘောထားဟာလည်းမြစ်ဆုံနဲ့ပတ်သက်ပြီးပြည်သူရဲ့သဘောထားအတိုင်းဖြစ်တယ်လို့ဆိုပါတယ်ARD မြစ်ဆုံမြညာမြင်ဝမ်းရီအားလျက်စစ်စီမံကိန်းများလိလာဆန်းစစ်သုံးသပ်ရေးကော်မရှင်အဖွဲ့ဝင်ဆက်နက်ဦးဟာပြီးခဲ့2016ခုနှစ်စက်တင်ဘာလ19ရက်နေ့ကမြကြီးနားမြို့ကိုရောက်ရှိခဲ့ပြီး16ရက်နေ့မှာမြစ်ဆုံဒေသနဲ့လုပ်ငန်းခွင်တွေသို့ကွင်းစင်းလိလာခဲ့ပါတယ်။ဒီခီးစမှာ၄ရက်ကြာမြင်ခဲ့ပြီးစက်တင်ဘာလ18ရက်နေ့မနက်ပိုင်းမှာတော့မြကြီးနားမြို့မြို့တော်ခန့်မှာလူထုနဲ့တွေ့ဆုံခဲ့ရာလူထုကကန့်ကွက်ခဲ့လို့သိရပါတယ်။မြစ်ဆုံစီမံကိန်းကြောင့်ပြောင်းရွှေ့ရမယ့်ရွာပေါင်း48ရွာအိမ်နောက်စု1904စုလူဦးရေ1505ဦးရှိပြီးလက်ရှိမှာတော့မြစ်စုံမလီဆွတ်တန်ဖက်ရွေပါကရပါဒွန်ပန်လက်ဖြက်စားရကြေးရွာတွေကအောင်မြင်သာကြေးရွာနဲ့မလီယံကြေးရွာတွေမှာရွှေ့ပြောင်းနေကြရတာဖြစ်ပါတယ်အောင်မြင်သာကြေးရွာမှာအိမ်နောက်စု319စုလူဦးရေ2055ဦးမလီယံကြေးရွာမှာအိမ်နောက်စု120စုလူဦးရေ900ကျော်ရှိပြီးအများစုမှာဝမ်းစာရှာဖွေဖို့အခက်အခဲတွေကြုံတွေ့နေရတယ်လို့သိရပါတယ်မြစ်ဆုံရီယားလက်စစ်ကော်မရှင်အဖွဲ့မှတာဝန်ပေးချက်အရမြမပတ်ဝန်းကျင်သိပ္ပံသူတရနာအဖွဲ့ MEI ကကချင်ပြည်နယ်သို့2016ခုနှစ်နိုဝင်ဘာလ20ရက်နေ့ကတည်းကစတင်ရောက်ရှိလာခဲ့ပြီးအစိုးရအဖွဲ့လူမှုအဖွဲ့အစည်းတွေဒေသခံပြည်သူတွေနဲ့တွေ့ဆုံကစီမံကိန်းကြောင့်လူမှုစီးပွားရေးအပေါ်တည်ရောက်မှုတွေဖြစ်နေတဲ့သဘာဝရင်းမြစ်ပျက်စီးမှုပြောင်းလဲမှုစိုက်ပျိုးမြေဧရိယာလျော့နည်းမှုငါးဖက်ယူမှုလျော့ချမှုဒေသခံများဝင်ငွေအပြောင်းလဲလူမှုဘဝအပြောင်းလဲပညာရေးဆိုင်ရာအပြောင်းလဲကျန်းမာရေးဆိုင်ရာအပြောင်းအလဲနဲ့မြစ်ဆုံစီမံကိန်းနဲ့ပတ်သက်တဲ့သဘောထားအမြင်တွေကိုမေးမြန်းမှုတွေပြုလုပ်ခဲ့လို့သိရပါဗျ။ CPI Company ဟာ ARD မြညာမြင့်ဝမ်းရီအားလျက်စစ်တီးဆောက်ဖို့အတွက်မြစ်ဆုံ၊ချီဖွေ၊ကူဆောင်၊ဖီဆော၊ခေါလန့်ဖူ၊ရန်နဲ့လာဆာတို့မှစီမံကိန်း9ခုရှိပြီးစုစုပေါင်း70စင်အင်အားမှမကောက်ဝက်2000ခန့်ရှိပြီးတော့တစ်နှစ်ကိုလျှစ်စစ်တာအထုတ်လုပ်မှုနှုန်းက100ဘီလီယံယူနစ်ခန့်ရှိမယ်လို့ကုမ္ပဏီရဲ့မှတ်တမ်းဆောင်မှာဖော်ပြထားခဲ့ပါတယ်။2010ခုနှစ်မေလ28ရက်နေ့ကနိုင်ငံတော်အစိုးရမှမေခမလီခနဲ့အေအိုရီမြစ်ဆုံရာလျက်စစ်စီမံကိန်းတွေအကောင့်ထဲဖော်မှုမောင်းနှင်တအားထုတ်လုပ်မှုပြန်လည်လွှဲပြောင်းမှုတွေကိုဆောင်ရွက်ဖို့ယူနစ်မြို့နယ်မှုလိုင်စင်ထုတ်ပေးခဲ့ပါတယ်။ဒါအပြင်နိုင်ငံတော်သမ္မတဦးသိန်းစိန်လက်ထက်က2017ခုနှစ်စက်တင်ဘာလ30ရက်နေ့မှာမြစ်ဆုံဆက်ရေကာတာစီမံကိန်းကိုရပ်ဆိုင်းလိုက်ကြောင်းကြေညာခဲ့မှုကလည်း2016ခုနှစ်စက်တင်ဘာလ30ရက်နေ့က9နှစ်ပြည့်ခဲ့ပြီဖြစ်တယ်လို့သိရပါဗျ။